Kalau nggak, lo tua, kalau nggak, lo tua, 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 lo t
trabajaba en el trabajo, yo que estudié. Es que trabajan, fecha toda la semana de prueba. Mi edad le llamaba a salar, con tu agua, me puedo poder salar sin público. No, que así. Es que la voz, aquí usted habla a mi hijo. No, si me gana salva, es más huido ya. Hoy tiene un juego de mi mamá, era que tuve. Sosan, no, es una, un kilómetro. ตัวมันสอสังเทวะจะอยากเป็นหลังจันดูจาริกหลังสามีจันดูมีการมีสามีเลี้ยงยาอันนี้ก็เราหาเลยก็ว่าอันนี้จันดูตัวมันสองบ้านแต่ตอนเราเปลี่ยนเราสอสังเราตีกันยาด้วยมาเกิดชามีเนี่ยเห็นวิจัยในกระทิงนู้นก็เราไปมาเจียมทวายประชาชนจะได้อะไรมาเลยติงลิลล่าเดนิมาเลยดูมันก็จะลิลล่ามันประชาชนก็ประชาชนกันยังไม่ต้องก็โอเด อาตัวอาตัวสมบูรณ์ทวายยี่เจนก็ตัวไปมาเจออันนี้ก็กันนี่น้องตั้งบ่มากุมงอเล่นก็หูจ้ะนี่น้องตัวอะไรนี่กุมงอเล่นก็หูเอาบ่มาแต่เนี่ยเอ็มเลยมาคุชิบว่าการนี้การมันอะไรรู้เรื่องจีบเราคุยอะไรฉันว่าที่เอ็มมาเนี่ยตาตัวน้อนนี่มาเป็นสปาร์กเลยน้องนี่มาเดียวเนี่ยตาลีเอริกูเล่นมาหนึ่งสปาร์กเลยแต่แม่น้องพิมเนี่ยน้องมีเท่ากันเลย จริงๆมีตาสูงมาแล้วสตาร์ทเยอะแล้วต้องนี่ค่อยอย่างเนี้ยสตาร์ทตะโกนน้องเปียวอยู่เปียวเลยแม่เนี่ยอายุอายุหรือยังเราคิดอ่าชีวิตการเมืองเราชาวเมืองเราชีวิตเราเลยเราสิงห์เราเราเป็นคนเราทุกคนอ่าสุดตรงอ่าสุดตรงที่สุดเนี่ยเราเรา เดี๋ยวเรามีตาสู้กับคุณตัวเราอ่ะแค่เจียจีเราดองดองสุดดีว่าเลยคุณมาเรียนมาเลยทางนั้นเนี่ยฟงหลักก็รู้ไทยเนสลูกอะไรเอริอินอัติเวมลูกมีตาสู้เนี่ยสู้ป้าแม่มาตีมาตีโตเราสู้เอพมาพี่ไหนเนาะพี่อาพี่เนาะพี่แม่มาพี่แม่พี่อาดูเราแต่พี่ภาษาอีก ก่อนเลยอินพีอินโดจงเลยอินยาจงมาตีตีบุ้มเอริจว่าช่วงเลยอินสุอินโดพี่อาเอริพี่อาเอริสิ่งที่จะได้ไม่จงรู้ก่อนเลยพี่อาก็มาติดต่อบุ้มมาคอนบุ้มสุอินโดจงรู้ดีใจไม่กันเลยเอริจว่าช่วงเช้าเลยพี่อาพี่สิมาติดใจสิมาเลยแล้วน้องพี่เราจุดตาตมีเรียจีลาเคียยี่ยาเอริอุลโรตันอาเตสิ่งเดตาตมีพี่ปุ๊บ เราเราเลยชอบชอบไปเช่นเนี้ยตึกตึกแรกเราดูตามคุยกันแบบคือจะพอสมาอ่ะอันนี้ขนมขนมมีขนมมีอ่ะนี่ต้องนี่งานนี้งานนี้อะไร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 
ကိုယ်လိုမိသားစုနဲ့ဇမတို့ကိုကျိုးစိုးလက်ခံပေးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်လို့ဘုရားသခင်ကောင်းချီးပေးပါစေ။တခင်အချင်းအချင်းလကောင်းဟောကပတ်တော်အရှင်လကောင်းနည်းနည်းပါးပါးခွန်အားပေးချင်တာဟောဆောင်မှုရှိရင်နော်ငယ်မြတ်ဟောဆောင်မှာပေးလို့ရတယ်လို့ပြောချင်ပါတယ်။ ဒီကအရင်ဆုံးမနောတစ်ချက်မစဉ်းရဲ့အတူအတူဆုံးနေကျောင်းရှင်ကဒီနေ့ကနောက်နောက်ဆုံးတော့ကာလရောက်ပြီးဒီရှင်မာတဲ့20လေးအငယ်50နှစ်မှာယေရှုခရစ်ကဘယ်ချင်းပြန်လာမယ်ဆိုတာကိုကျွန်တော်တို့မသိဘူး။တို့ကြောင့်ကျွန်တော်အများကြီးပြင်ဆင်ဖို့လိုလာဆိုတာကိုကျွန်တော်ဘုရားရောက်ဖြစ်ခွင့်ရရတယ်ပြီးလို့ရှိရင်ဖျားသခင်ကကျွန်တော်တို့ကိုဘယ်တော့မှမစင့်တည်ဘူး ဘယ်တော့မှကျွန်တော်တို့ကြားထဲမှာထားဘူးပြီးလို့ရှိရင်တော့ရှင်မာတဲ့မှာပြောထားတာကယေရှုခရစ်ကရဲ့မင်းတို့မိဘမိတ်ကဲ့သို့စင့်တည်ရမှာထားဘူးလို့ဒါ
ဒီနေ့ပြန်လာမယ်ကျွန်တော်ခေါ်ဆောင်မိသူရင်းမှာကျွန်တော်ကိုယ်ဆောင်တာဖြစ်တယ်လို့ကျွန်တော်ဒီမှာလောကမှာနေတဲ့အခါမှာလေကျွန်တော်ဆန်းရှောက်ကမှာဒူပါရှိတော့တရားခင်အင်းမနီလာဖျားခင်ဖြစ်တယ်လို့နှုတ်ကပတ်တော့ကျွန်တော်တို့ထားတဲ့ကျွန်တော်လည်းအရန်ခွန်ရတယ်ဗောနော်တကယ်ပဲနှုတ်ကပတ်တော်ကကျွန်တော်တို့ဆားတဲ့အခါမှာအသက်ဖြစ်တယ်ခွန်ဖြစ်တယ်ကျွန်တော်တို့အတွက် အာရုံဖြစ်တယ်ဘောနော်ဒါကြောင့်အမြဲတမ်းသွားရမှာလုံးလေးရမှာကံလေးရမှာဖျားသခင်ကပါသွားလာတဲ့အခါမှာကျွန်တော်အရာခတဲ့ရကျွန်တော်အမှာဖြစ်ပါတယ်ဘာလို့လဲကျွန်တော်ယုံကြည်သူဖြစ်တဲ့အခါမှာဖျားသခင်ကလည်းကျွန်တော်တို့ကိုဒီလောကမှာနေတဲ့အခါမှာအောင်မြင်ဖို့ပဲလို့ရှိတဲ့ကြာရှုံးဖို့ရတဲ့အတွက်ဖျားသခင်အလိုရှိရမှာပါဘင်းလေးနဲ့ချမ်းခွဲတဲ့အခါမှာလည်းဖျားသခင်ကလည်းကျွန်တော်ပြဿနာအလုံ
cincin tu kan ambil teke cuma ada punya cincin tu. Ada tu cincin asal tu dia tu lah. Cincin ada time guna di session macam ni dah salah. Apa yang tin ini cincin ada time setara pilih tu ada nak kau perlu lepas pasal. Jesus, I'm going to go to the house.
con chi phi ba se amen na le tong ya o chama ro nau song to kala ye de ke nau song to kala no nau song to kala nau song to kala jan sa ko phat le le no jan sa ko ti le le no su tong le le no chama ro loka chi ye tatin ko ja le le yesu khrit do bya chwa la bo ni le le so de a phi be shi de no a phi ka ro yesu khrit do bya chwa la bo a phi be အဲ့ဒီအချိန်မှာကျမတို့အစင်သိမ့်ဖြစ်ဖို့အဲ့ဒီအဖြစ်ကိုကိုစီကိုစီကျမတို့ရဖို့ဘုရားသခင်ကအလိုတော်ရှိတာဖြစ်တယ်ဟာလေလုယကျမတို့ဘယ်မှာပဲနေနေဘယ်မှာပဲနေနေခရစ်တော်ရှိရင်ကျမတို့အတွက်လုံလောက်ပါလေเนาะရှင်မတဲခရစ်ရှင်မကူရှင်မကူခရစ်ဝင်ကျမ်းအခန်းကြီး၄ကိုကြည့်တဲ့အခါမှာယေရှုခရစ်တော်ဘုရားကဘာပြောတယ်လဲဆိုတဲ့အခါမှာမျိုးစစ်အကြောင်းကိုသူပြောသွားတယ်เนาะမျိုးစစ်အကြောင်းကိုပြောသွားပြီးတော့မှအခန်းငယ်73ရောက်လာတဲ့ခါမှာတင်တို့ဒီဥပမာကိုမြနားမလဲခင်ဥပမာရှိတဲ့များတို့ကိုအပေတို့နားလဲကြနေနေမျိုးစစ်ကျဲတော်သူဒီတရားစကားကိုကျဲဤတရားစကားကိုလမ်း၌ကျဲခြင်းအကြောင်းအရာကတရားစကားကိုကြားသည်ရှိသောစာတန်သည်ချက်ခြင်းလာ၍ခလုံး၌ကျဲသောတရားစကားကိုနောက်ယူတတ်တယ်ဟုဆိုလိုတည်းနော်ဘာအကြောင်းကိုပြောတယ်လဲဆိုတဲ့အခါမှာလမ်းလိုက်ကြတဲ့မျိုးစစ်အကြောင်းကိုပြောတာဖြစ်တယ်လမ်းပေါ်မှာကြတဲ့မျိုးစစ်အကြောင်းကိုပြောတာဖြစ်တယ်ဆာတန်ကခိုးတယ်ဆိုတာကိုဒီမှာကျွန်မတို့တွေ့ရတယ်ဘာကိုခိုးတယ်လဲဆိုရင်ဖခင်ရဲ့နှုတ်ကပတ်တော်ကိုခိုးတယ်ဆိုတာကျွန်မတို့တွေ့ရတယ်ပြီးတော့ဆာတန်ခိုးတဲ့အကြောင်းကိုကျမ်းစာမှာအများကြီးကျွန်မတို့တွေ့ရတယ်ရှင်ယောဟန်အခန်းကြီး၈၄၄မှာလဲတင်တို့ရဲ့အဘစာတန်လို့ပြောတယ်ပြီးတော့ယောဟန်၁၀အငယ်၁၀မှာဆိုလို့ရှင်လဲစာတန်ဟာခိုးဖို့တတ်ဖို့ဖျက်ဆီးဖို့လာတယ်လို့ပြောတယ်နော်ဒါဆိုရင်စာတန်ကဘာတွေခိုးတယ်လဲစာတန်ကဘာတွေခိုးတယ်လဲဆိုတဲ့အခါမှာကျမတို့အချင်းကိုလည်းသူခိုးမှာဖြစ်တယ်ကျမတို့စိတ်နှလုံးကိုလည်းခိုးမှာဖြစ်တယ်ကျမတို့ငွေကြေးကိုလည်းပဲသူကခိုးမှာဖြစ်တယ်နော်ပြီးတော့ကျွန်တော်မှာရှိတဲ့မြတ်ကိုသူကခိုးယူချင်တာဖြစ်တယ်။အဲ့ဒီထဲမှာသူကအခိုးချင်ဆုံးကတော့ဗာလဲဆိုရင်နှုတ်ကပတ်တော်ဖြစ်တယ်။ဘာလို့ဆိုနှုတ်ကပတ်တော်ကိုသိပြီဆိုရင်ကျွန်တော်တို့အောင်မြင်တော့မယ်ဆိုတော့စာတန်ကသိတယ်။ယေရှုခရစ်ကနှုတ်ကပတ်တော်နဲ့ကြွယ်ဝတဲ့အတွက်ကြောင့်အောင်မြင်တာဖြစ်တယ်။ဟာလေလုယ။အာမင်။ပြပောင်းလေးဆက်အစားရှောင်ဆုတောင်းတဲ့ချိန်မှာယေရှုကိုလည်းစာတန်ကနှုတ်ကပတ်တော်နဲ့ပဲလာ။ဒါကြောင့်နှုတ်ကပတ်တော်ပြောတဲ့လူတိုင်းကိုအထင်ကြီးရမလားဆိုလို့ရှိရင်စာတန်ကနှုတ်ကပတ်တော်အလို့ရတယ်။ကျမ်းစာအလို့ရတယ်။ဒါကြောင့်မလို့ယေရှုခရစ်တော်ဘုရားပါပြောလဲဆိုတဲ့အခါကျတော့နှုတ်ကပတ်တော်ပြောတိုင်းလည်းမယုံနဲ့တော့အသီးကိုကြည့်ပါလို့ပြောလာ။အာမင်။ပါဖြစ်လို့လေ။ကျမ်းစာကိုပြောတတ်တယ်လို့အများကြီးအများကြီးပေါ်လာမယ်။အများကြီးပေါ်လာမယ်။စာတန်ရဲ့လူတွေကလည်းကျမ်းစာအလွတ်တော်ရမယ်။စာတန်ကကျမ်းစာအလို့ရတယ်။ယေရှုခရစ်တော်ဖျားစင်မှာတွားပြီးတော့မှတီချုပ်ခဲကိုမုန်းလို့ပြီးတော့စားလိုက်ပါလား။အယံပိုက်စားတဲ့အချိန်မှာအဲ့လိုတွားပြောတာဖြစ်တယ်။ယေရှုမှာတကောရှိတယ်လေ။ချုပ်ခဲကိုမုန်းလို့ပြီးတော့စားဖို့ပုံမှုလို့ပြီးတော့စားဖို့လွယ်လွယ်လေးယေရှုက။ဒါပဲ။နော်ယေရှုကမလုပ်ဘူး။ဟာလေလုယ။အာမင်။စာတန်ကဘယ်လိုလာလဲ။ခမည်းတော်လုံနိုင်တာပဲ။မင်းမှာယာထုရှိတယ်လေ။မင်းမ authority ရှိတယ်လုတ်လိုက်လေတတိထားအာမင်လုတ်လိုက်လေဆိုတဲ့အရာကိုတပြတ်ကိုတတိထားတခါတလေကျွန်တော်တို့ဘာသာပြောလိုက်လေတရားဟောတဲ့အချိန်မှာအဲ့ဒါမျိုးပြောလိုက်လေဆိုဒီလူပြောခိုင်းတာပြောရမလားဖခင်ပြောခိုင်းတာပြောရမလားအာမင်စာတန်ကလုတ်လိုက်လေလုတ်လိုက်လေဆိုတာအဲ့ဒါတတိထားအရာတတိထားဖို့ဖြစ်တယ်ဒါကြောင့်မလို့စာတန်ကဒါလုံးလိုက်လေနော်ယေရှုမလုပ်ဘူးနော်ကွန်ပကသနာနဲ့လာတယ်နော်ဟာယေရုရှလင်မြို့ကိုပြပြီးတော့မှဟာအဲ့ဒီကျော်ဘချမ်းသာခြင်းမင်းငါပေးမယ်ခုံချလိုက်လေကောင်းကင်တမန်နဲ့မင်းကိုချီးပင့်ကြပါပဲနော်ပြန်ပြောတယ်ကောင်းကင်တမန်ရဲ့ချီးပင့်ကြမှာတေချာတယ်လေယေရှုကကောင်းကင်တမန်နဲ့မချီးပင့်တော့မှသူ့မှာတကူရှိပြီးသားအာမင်ယေရှုကတကူပိုင်ရှင်ဖြစ်တယ်
ကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းပိုင်ခြင်းဖြစ်တယ်။သူကြပြီးတည်မှာမဟုတ်ခုံရင်တောင်မှဒီလိုပြန်လို့ရတယ်သူကနော်အတော်မရှိပေမဲ့ခက်လို့အတော်ပါမရှိပေမဲ့တကိုးနဲ့ပြန်တန်းလို့ရတယ်။တပိမဲ့ဆာတန်းကလာလင်နေတာလေဒီကနေ့ကျမတို့နော်တရားဒီမျိုးစစ်အမျိုးအစားတွေကိုပြောပြီးတော့မှမျိုးစီကတော့ပါလေဆိုတဲ့ခါမှာတရားစကားဖြစ်တယ်။ဟာလေလုယမျိုးစီကပါလေဆိုတဲ့ခါမှာတရားစကားဖြစ်တယ်။အဲ့ဒီတရားစကားကတဲ့နော်မျိုးစီကျဲတော်သူတွေတရားစကားကိုကျဲဤတရားစကားကိုလမ်းလိုက်ကျဲခြင်းအကြောင်းအရာကတရားစကားကိုကြားသိရှိသောစာတန်တွေချက်ချင်းလာ၍နှလုံးထဲကနော်ကျဲတော်တရားစကားကိုနှုတ်ယူသည်ကိုဆိုလိုသည်လမ်းလိုက်ကျဲတဲ့အကြောင်းအရာကတော့သူကြားလိုက်တာနဲ့လေမကြောက်ကြားတော့ကြားတယ်နှလုံးသားထဲမှာအကြာကြီးမနေဘူးချက်ချင်းနှုတ်ပလိုက်တယ်ချက်ချင်းနှုတ်ပလိုက်တယ်ကျွန်တော်လည်းတရားဟောဆရာတွေတရားဟောတဲ့ခါမှာအရှက်ကောင်းကွာဟာလေလုယာဆိုလက်ခုပ်အပါရီပေးပြီးတော့ခဏနေကြပါဖြစ်လေဖခင်ကြောင့်လည်းထွက်လာတဲ့ခါပါဖြစ်လေပြောတော့ပြီပြန်ပြောကြည့်စမ်းဆိုမသိတော့ဘူးဗာကျန်းချက်လည်းမသိတော့ဘူးနော်ဒါကဘာဖြစ်တာလဲခိုးတော့ပြီတရားစကားကကျွန်တော်နှလုံးသားပေါ်မှာရောက်ပြီးတော့မှလေအသက်ရှင်ဖို့ကိုစတာကအကြောက်ဆုံးဖြစ်တယ်အကြောက်ဆုံးဖြစ်တယ်ကျွန်တော်မကောင်းတဲ့အရာတွေကြာတော့ကြားတာနဲ့အချက်ချင်းပါဖြစ်လေအလွတ်ရမကောင်းတဲ့အရာဆိုအလွတ်ရဖခင်ရဲ့နှုတ်ကပတ်တော်ကြာတော့ကြားပြီးတော့ပျောက်သွားတယ်အဲ့ဒါကဘာဖြစ်လဲဆိုတဲ့ခါမှာစာတန်ကခိုးလိုက်တယ်အဖြေကအဲ့ဒါပဲအဖြေလက်ရှိပြီးသားဖြစ်တယ်ဒီထဲမှာ